မျိုးလင့်ချစ်တာလွင့်အစီအစဉ်မှနေလိုင်းတန်တော်တရှိများကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါရရှင်။တောတရှိများရှင်ခရစ်တက္ကီ2013ခုနှစ်မေလ25ရက်မြန်မာတက္ကီ1395ခုနှစ်ကဆုံလဆုတ်တရက်စနေနေ့မျိုးလင့်ချစ်အစံမြန်မာအစီအစဉ်များကိုစတင်တင်ပြနေပါရရှင်။မြန်မာအစီအစဉ်ကိုနာနဲ့6နာရီမိနစ်30မှ9နာရီအထိ16မီတာကီလိုဟတ်စ်1653ညပိုင်း9နာရီမှ9နာရီမိနစ်30အထိ16မီတာကီလိုဟတ်စ်15015မှနေ့စဉ်အတန်လွင့်ပေးနေပါတယ်ရှင်တောတရှိများရှင်ဒီနေ့ဟာရသက်တပတ်ရဲ့တတ္တမနေ့ဖြစ်သလိုသာရဖျားသခင်ဤတန်ရှင်သောဥပုပ်တော်နေ့လည်းဖြစ်ပါတယ်။ဒီနေ့ကိုသာရဖျားသခင်ကောင်းကြီးပေးလို့တန်ရှင်စေတော်မူပါတယ်။သခင်ယေရှုခရစ်တော်ကိုတော်တိုင်စောင့်ထင်းခဲ့လို့တောတန်ရှင်တို့လည်းတတ္တမနေ့ဥပုပ်တော်နေ့မှာဥပုပ်စောင့်ထင်းခြင်းဖြင့်ကောင်းကြီးမင်္ဂလာရရှိနိုင်စေဖို့သခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ဖိတ်ခေါ်အပ်ပါတယ်။
ဆုတောင်းကြပါစို့။ခေါင်းပေါ်၌ရှိတော်မူသောမေတ္တာရှင်ဖခင်ယနေ့ကုရရှင်ဘုရားရဲ့နှုတ်ကပတ်တော်ကိုဆက်လက်လည်လာမယ်။အချိန်တိုင်းကိုရောက်ရှိလာပြန်တော့တဲ့ကုရရှင်ဘုရားကိုအထူးပဲကျေးဇူးတင်လာပါ၏။ရှင်ဥစွာသာသမီတို့ကုရရှင်ဘုရားရှိတော်မောက်မှာကာယကံဝစီကံမနောကံအဖြစ်ပြုလို့ပြစ်မှားမိခဲ့တဲ့အပြစ်အာဏာချက်မကောင်းမှုအကုသို့အပေါင်းတို့ကုရရှင်ဘုရားအသွေးတော်အဖြစ်၎င်းကျေးဇူးကရုဏာမေတ္တာတော်အပြင်၎င်းဖြေလို့ဖြေရှင်းပေးသနာတော်မှာပါကိုရရှင်ခြေတော်ရင်း၌တိုးဝင်ချစ်ကားလည်းဝင်ချတောင်းပန်ကြပါ၏သာသမီတို့အပြစ်များကိုခွင့်လွှတ်တော်မူပါကိုရောဖျားကိုရောဖျားကြွလာပွေးရနိယတိလည်းအလုံးမှနီးကပ်နေပါပြီသာသမီတို့အမှုမဲ့အမှတ်မဲ့မဖြစ်စေဘဲကိုရောဖျားကြွလာခြင်းနိယအတွက်မိမိကိုယ်စိတ်နှလုံးသုံးမှသို့အမြဲတမ်းပြင်ဆင်ဆက်ကပ်ဆောက်မြော်နိုင်သောသာသမီများအသည်းအသည်ဖြစ်စေတော်မူပါစာရိုင်းစုံလုံးရှိခြင်းအခက်ခဲသွေးဆောင်ခြင်းအမျိုးမျိုးတို့မှလည်းကိုတော်ဘုရားကွယ်ကာဆောင်မတော်မူပါမချမ်းမှလည်းရှိတော်သူများရှိပါကကိုတော်ရှင်ဘုရားချမ်းမှခြင်းခွင့်ကိုပေးတော်မူပါစိတ်နှလုံးဝမ်းနည်းကြည်ကွဲလည်းရှိတဲ့ကိုတော်ရှင်သားသမီးများကိုလည်းစိတ်နှလုံးညီသက်ချမ်းသာခြင်းခွင့်ကိုဝမ်းမြောက်ပျော်ရွှင်ရတဲ့ခွင့်ကိုပေးတော်မူပါဖခင်ကလေးရှင်ဘုရားကြွလာတဲ့နေ့မှာကိုတော်ရှင်ဘုရားခြေတော်ရင်မှာအရောက်တိုင်းပျော်ရွှင်ဝမ်းမြောက်စွာဖြင့်ပြန်လည်တွေ့ဆုံနိုင်ကြပါမည်အကြောင်းတပါးသီတော်သားတော်ကယ်တင်ရှင်ခရစ်တော်ဘုရား၏မဟာနာမတော်မြတ်ကိုအမိပြုလျက်အလွန်ယုံကြည်လေးမြတ်ခြင်းများစွာဖြင့်တောင်းလျှောက်သနာခံကြပါ၏အာမင်မျော်လင့်ခြင်းတန်ရေဒီယိုကိုနားတော်သားဆင်နေကြတဲ့ဓမ္မမိတ်ဆွေညီကိုမောင်နှမအားလုံးကိုမင်္ဂလာပါလို့ရှိဥစွာနှုတ်ခွန်းဆက်သလိုက်ပါတယ်မိတ်ဆွေတို့ဒီနေ့တစ်ပတ်ဆက်လက်ပြီးတော့ယနေ့အတွက်မျော်လင့်ခြင်းတရားဒေသနာများထည့်ရနေပြီးတော့သခင်ခရစ်တော်ဘာကြောင့်ပြန်ကြွလာမှာလဲဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့ဆက်လက်လီလာသွားကြပါစို့ပြီးခဲ့တဲ့နေ့တည်းကသခင်ယေရှုတဖန်ပြန်ကြွလာဦးမလားတကယ်ပဲပြန်ကြွလာမှာမိတ်ဆွေတို့ယုံကြည်ချက်တွေအမျိုးမျိုးရှိတဲ့ထက်ကတမန်ကျမ်းစာတော်မြတ်ထဲမှာဖော်ပြထားတဲ့ဖော်ပြချက်တွေကိုကျွန်တော်အနေနဲ့တင်ပြခဲ့ပါတယ်ဒီနေ့လည်းတဖန်ဆက်လက်ပြီးတော့ခရစ်တော်ဘုရားဒီကမ္ဘာလောကကိုပြန်ကြွလာမယ်ဆိုတော့ဘာအတွက်ပြန်ကြွလာမှာလဲရှင်ယောဟန်ခရစ်ယာန်ခန်းကြီး14အငယ်1ကနေ3ထိခရစ်တော်ဘုရားကိုယ်တိုင်လက်ဝါးကားတိုင်းတော်မှာမတက်မီအသေးခံခြင်းမပြုမီသူရဲ့သားသမီးတွေကိုဘယ်ကဲ့သို့မိမ့်မာခဲ့သလဲဆိုတော့ဒီကမ္ဘာလောကကနေပြီးတော့ခေါင်းကြီးနိုင်ငံကိုပြန်ပြီးတော့မတက်ကြွမီခရစ်တော်ဘုရားမိမ့်မာခဲ့တဲ့စကားလေးကတော့တဖန်လုံးယေရှုကသင်တို့စိတ်နှလုံးပူပန်ခြင်းမရှိစေနဲ့ဘုရားသခင်ကိုယုံကြည်ကြလော့ငါကိုလည်းယုံကြည်ကြလော့ငါဖာကြီးအိမ်တော်၌နေစရာအခန်းများရှိသို့မဟုတ်လင်မဟုတ်ကြောင်းကိုသင်တို့အားငါမပြောဘဲမနေသင်တို့နေစရာရက်ကိုပြင်ဆင်ခြင်းငါငါသွားရ၏ငါသည်သွား၍သင်တို့နေစရာရက်ကိုပြင်ဆင်ပြီးမှတဖန်လာပြန်၍ငါရှိရာရက်၌သင်တို့ရှိစေခြင်းကသင်တို့ကိုငတ်ထံသို့တင်ဆဲမည်ဆိုပြီးတော့ဂတိတော်ပေးခဲ့ပါတယ်မိတ်ဆွေတို့အခုခေတ်စကားနဲ့ကျွန်တို့ခရစ်တော်မိမ့်မာခဲ့တဲ့စကားကိုပြန်တွေးကြည့်လိုက်တဲ့အခါမှာမင်းတို့စိတ်နှလုံးမပူနဲ့ဖခင်ကိုယုံမှာငါ့ကိုလည်းယုံမှာမင်းတို့နေဖို့နေရာပြင်ဆင်ဖို့ငါသွားမယ်ပြီးလို့ရှိရင်ငါပြန်လာပြီးတော့ငါနဲ့အတူနေဖို့အတွက်ငါပြန်လာခေါ်မယ်ပြန်ကြွလာမယ့်ရည်ရွယ်ချက်ကသူပြင်ဆင်ထားတဲ့နေရာမှာယုံကြည်သူတွေနဲ့အတူနေဖို့ပဲဖြစ်ပါတယ်မိတ်ဆွေတို့ခရစ်တော်ဘုရားကြွလာတဲ့အခါမှာဘာတွေဖြစ်ပြမလဲနှုတ်ကပတ်ကျမ်းစာတော်မှာပြန်ပြီးတော့လေ့လာလိုက်တဲ့အခါမှာဘယ်ကဲ့သို့ဖော်ပြထားလဲဆိုတော့ကိုရိန္သုဩဝါဒစာပထမဆုံးအခန်းကြီး15အငယ်51နဲ့52မှာချက်လောက်ဖတ်ကြည့်အောင်နေနေသောအရာတစ်ခုကိုငါပြအောင်မည်ငါတို့ရှိသမျှသည်အိပ်ပျော်ရကြမည်မဟုတ်သို့တော်လည်းနောက်ဆုံးသောတဘိုးမှုတ်သောအခါတခဏချင်းတွင်မျက်စိတမိန်၌ငါတို့ရှိသမျှသည်ပြောင်းလဲခြင်းသို့ရောက်ရမည်ထိုတဘိုးမှုတ်ခြင်းရောက်သောအခါသေလွန်သောသူတို့သည်မပုတ်နိုင်သောအဖြစ်၌တည်လျက်ထမြောက်၍ငါတို့ရှိသမျှသည်ပြောင်းလဲခြင်းသို့ရောက်ရကြမည်ဆိုပြီးတော့ဖော်ပြထားပါတယ်မိတ်ဆွေတို့အငယ်23မှာဘယ်လိုဖော်ပြထားလဲဆိုတော့တို့ရသည်လူအသီးအသီးတို့သည်မိမိတို့အလှဲ့အတိုင်းလိုင်းရကြလိမ့်မည်ခရစ်တော်သည်အူသီးသောအသီးဖြစ်တော်မူ၏ထို့နောက်ခရစ်တော်သည်ကြွလာတော်မူသောအခါတပည့်တော်ဖြစ်တော်သူတို့သည်ရှင်ချင်းတို့ရောက်ကြလိမ့်မည်ဆိုပြီးတော့ဖော်ပြထားပါတယ်ဒီနေရာမှာခရစ်တော်ပြပြန်ကြွလာတဲ့နေ့မှာဆိုလို့ရှိရင်ကျွန်တော်တို့ဟာဆိုလို့ရှိရင်ထာဝရအသက်ရှင်ခြင်းကိုခံစားရမည်ဆိုပြီးတော့ဖော်ပြထားပါတယ်မိတ်ဆွေတို့တပန်ဂေါရိန္သုပထမဆုံးခန်းကြီး15အငယ်53မှာလဲယခုမျက်မှောက်ပုတ်တတ်သောအရာသည်မပုတ်နိုင်သောအဖြစ်သို့ဝင်စားရမည်ယခုမျက်မှောက်သေသက်သောအရာသည်မသေနိုင်သောအဖြစ်သို့ဝင်စားရမည်ဆိုပြီးတော့ဖော်ပြထားပါတယ်မိတ်ဆွေတို့
ဒီနေ့ကျွန်တော်တို့ခန္ဓာကိုယ်ကြီးအားဆိုရှင်တနည်းအားဖြင့်ရေဘလောက်ပဲချိုချိုကြီးတွေထွက်လာတယ်အနံ့နံနဲ့ချွေးနံ့နေနံနဲ့နောက်ဆုံးသေဆုံးတဲ့အခါမှာတချို့ဆိုရင်မသေးခင်တော့မှလေပြပြီးတော့နော်ခန္ဓာကိုယ်ကဘက်ဆိုးတွေရပြီးတော့ပုစောနံနေတယ်ဒါပေမဲ့လို့ခရစ်တော်ဖျားပြန်ကြွလာတဲ့နေ့ရက်မှာဆိုလို့ရှိရင်ဒီပုတ်တက်တဲ့ခန္ဓာကိုယ်ကြီးကမပုတ်နိုင်တဲ့အဖြစ်မှာပြန်ဝင်စားခြင်းခံရမယ်တဲ့ဒါဘလောက်ဝမ်းမြောက်ဖွယ်ရကောင်းတဲ့သတင်းစကားပါလေမိတ်ဆွေတို့တတလုံးနဲ့ပထမဆုံးခန်းကြီးလေးငယ်16မှာလည်းဘလို့ပေါ်ပြထားသေးလဲဆိုတော့သခင်ဖျားသည်ကြွေးကြော်ခြင်းကောင်းကင်တမန်မင်းအတန်ပေးခြင်းဖျားသခင်တပိုးတော်ကိုမှုတ်ခြင်းနဲ့တကွာကောင်းကင်ဘုံမှကိုယ်တိုင်ဆင်းသက်တော်မူ၍ခရစ်တော်၌တည်လွန်သောသူတို့သည်အူထမြောက်ကြလိမ့်မည်ထိုအခါအသက်ရှင်ကြံ့ကျွန်းသောငါတို့သည်အာကာသကောင်းကင်၌သခင်ဖျားထံတော်သို့ရောက်စေခြင်းကထိုသူတို့နှင့်တကွာမိုးတိမ်ပေါ်သို့ချီဆောင်ခြင်းကိုခံရသောအားဖြင့်သခင်ဖျားနှင့်အတူအစဉ်မပြတ်နေရကြလိမ့်မည်တော့ဘလောက်ဝမ်းမြောက်ဖွယ်ရကောင်းတဲ့တည်င်းပါလေမိစေတို့အဲ့ဒီနေ့ရကြီးကမကြမီရောက်ရှိလာတော့မှဖြစ်ပါလေသခင်ဖျားကြွလာတဲ့အခါမှာဆိုလို့ရှိရင်တဲ့ကောင်းကင်တမန်ကြီးခြံရံပြီးတော့တဘိုးခရာအတန်ပေးမယ်ဖျားရှင်ရဲ့တဘိုးတော်ကိုမှုတ်တဲ့အခါမှာတင်းကြိုင်ထဲမှာတည်လို့နဲ့သားသမီးတွေအားဆိုရှင်ရှင်မြန်ထမြောက်ပြီးတော့အသက်ရှင်တဲ့ကျွန်တော်ကျမတို့နဲ့အတူကောင်းကင်ကိုချီဆောင်ခြင်းခံရမယ်အကြောင်းဖော်ပြထားတာတွေ့ရပါတယ်မိစေတို့ဒါကြောင့်မလို့ဒီဖြစ်ပျက်တွေအားဆိုရှင်ယုံနန်းစကားမဟုတ်ပါဘူးခရစ်တော်ဘုရားပြန်ကြွလာတဲ့ခါမှာတကယ်ဖြစ်ပျက်မဲ့အဖြစ်ပျက်တွေကိုမှတ်တမ်းတင်ထားပါတယ်မိတ်ဆွေတို့ဒါကြောင့်မလို့ခရစ်တော်ဘုရားကြွလာတဲ့နေ့မှာဆိုလို့ရှိရင်သေနေတဲ့တန့်ရှင်းသူတွေတစ်ဖွဲ့ရှိမယ်အသက်ရှင်တဲ့တန့်ရှင်းသူတွေတစ်ဖွဲ့ရှိမယ်အဲ့ဒီနှစ်ဖွဲ့ဟာဆိုလို့ရှိရင်သက်တမ်းလုံးနဲ့ပထမဆုံးခန်းကြီးလေးငယ်15နဲ့19နှစ်အထိဖတ်ကြည့်လိုက်တဲ့ခါမှာပူပေါင်းပြီးတော့ခရစ်တော်နဲ့အတူကောင်းကင်ကိုခေါ်ဆောင်ခြင်းကိုခံရမယ်ဆိုတာတွေ့ရပါတယ်အဲ့ဒီချိန်မှာတော့လူဆိုးတွေကဘလို့ဖြစ်ကုန်ပါလဲဝမ်းနည်းစရာပါပဲမိတ်ဆွေတို့ယေရမိအနဂတိကျမ်းခန်း25ငယ်33မှာဘလို့ဖော်ပြထားလဲဆိုတော့ထိုအခါထာဝရဘုရားကုမြတ်တော်မူခြင်းကိုခံရသောသူတို့သည်မြေကြီးတစ်ဖက်မှတစ်ဖက်တောင်နှံ့ပြားကြလိမ့်မည်သူတို့ကိုမမြည်တမ်းရမဆုမပုံရမတကြွရမြေပေါ်မှာမဆင်ခဲ့သို့ဖြစ်ကြလိမ့်မည်ဆိုပြီးတော့ဖော်ပြထားတွေ့ရပါတယ်ခရစ်တော်ကြွလာတဲ့နေရာမှာလူဆိုးလူမိုက်တွေကယ်တင်ရှင်ကိုညှင်းပယ်တဲ့သားသမီးတွေကောင်းတဲ့အရာကိုတိလျက်သားနဲ့မကြည့်နဲ့သားသမီးတွေအဲ့ဒီနေ့မှာဆိုရှင်တည်ကြည်ပျက်စီးပြီးတော့သူတို့အလောင်းအောင်ဆိုရှင်အာသူဘာချတဲ့လူမရှိဘူးတဲ့အစီကောင်တွေကမစင်လို့ပဲပုတ်ပွားပြီးတော့ပုံနေမှာဖြစ်ပါတယ်ဒါနောက်ဆုံးလူဆိုးလူမိုက်တွေရဲ့တည်ဆုံးမှုယေရမိအနာဂတိကျမ်း25ငယ်33မှာကွက်ကွက်ကွင်းကွင်းဖော်ပြထားတာတွေ့ရပါတယ်မိစေတို့ဒီအစီကောင်တွေကဆိုရှင်ဘလောက်ကြာကြာတည်ဆုံးနေမှာလဲပြရတိကျမ်းခန်းကြီး20အငယ်9မှာဘလို့ပေါ်ပြထားလဲဆိုတော့ကျွင်းသောလူတေတို့သည်အနှစ်တစ်ထောင်မကုန်မီတန်အောင်ရှင်မြန်ထမြောက်ခြင်းမရှိဘူးဆိုပြီးတော့ပေါ်ပြထားပါတယ်။ဘုရားရှင်အနှစ်တစ်ထောင်မကုန်မချင်းဒီလူတေတွေဆိုရှင်လုံးဝရှင်မြန်ထမြောက်ခြင်းမရှိဘဲနဲ့ပုတ်ပွားပြီးတော့စုပြုံနေမှာတွေ့ရပါတယ်။ခရစ်တော်ပြောတဲ့ဥပမာတစ်ခုရှိပါတယ်မိတ်ဆွေတို့။ရှင်မသက်ခရစ်ယာန်ခန်းကြီး25မှာသခင်ဘုရားပြန်ကြွလာမယ်ကျွာလာခြင်းအဆိုရှင်မင်္ဂလာဘွဲတစ်ခုနဲ့တူတဲ့အကြောင်းအဲ့ဒီမင်္ဂလာဘွဲကိုဆိုလို့ရှိရင်တော့ညပိုင်းမှာကျင်းပပါတယ်သူတို့သမီးနဲ့အပြူရန်တွေဟာစောင့်မြော်နေကြပါတယ်သူတို့သမီးဆယောက်စလုံးမှာမိကွက်ပါတယ်မိကွက်တွေထွန်းပြီးတော့သူတို့သားကိုစောင့်နေကြပါတယ်ပညာရှိတဲ့အမျိုးသမီး၅ဦးကတော့စီပိုထဲ့လာပါတယ်မိကွက်ထဲမှာပညာမရှိတဲ့အမျိုးသမီး၅ဦးကတော့စီပိုမပါပါဘူးနောက်ဆုံးချိန်တန်တဲ့အခါမှာသူတို့သားရောက်လာတဲ့အခါမှာဆရာဆုံးလို့အိပ်ပျော်နေတယ်။အဲ့ဒီချိန်မှာလန့်နိုးပြီးတော့စီပိုပါလာတဲ့သရိုသမီး၅ဦးပါဆိုရှင်စီပိုထဲပြီးတော့သရိုသားနဲ့အတူပါသွားတယ်။ဂျန်နဲ့၅ယောက်ကတော့စီပိုမပါတဲ့အခါမှာသူတို့အနေနဲ့ဝမ်းနဲ့ကြည်ခွဲစွာနဲ့ကြံ့ရင်းခဲ့ရတာကိုတွေ့ရပါတယ်။အဲ့ဒီချိန်မှာသူတို့ချီးငားလို့လည်းမရတော့ပါဘူးစီအို။သရိုသမီး၅ဦးကသရိုသားနဲ့ပါသွားတယ်။ဂျန်နဲ့၅ဦးကတော့တင်လို့ငါမသိဆိုပြီးသရိုသားပြောဆိုခြင်းကိုခံခဲ့ရပါတယ်။မိတ်ဆွေတို့မိခွက်ကိုကမ်းပြီးတော့စောင့်နေတာဘာလို့ပုံဆောင်ပါသလဲမိခွက်ကိုစောင့်နေတဲ့သရိုသမီး10ဦးဟာဆိုလို့ရှိရင်တမာကျန်းစာထဲမှာဆိုလို့ရှိရင်ဘလို့ဖော်ပြထားလဲဆိုတော့တမာကျန်းစာကိုကမ်းပြီးတော့စောင့်မျှော်နေတဲ့ဘုရားရှင်အသင်းတော်တွေနဲ့ပုံဆောင်ထားပါတယ်အသင်းတော်တွေအားလုံးကအိမ်ငိုက်တဲ့အိပ်ပျော်နေကြပါတယ်မိတ်ဆွေတို့မိခွက်ဟာဆိုရှင်တမာကျန်းစာကိုပုံဆောင်ပါတယ်စီဆိုတာတော့တန့်ရှင်သောဝိညာဉ်တော်ပုံဆောင်ပါတယ်တန်ရှင်သောဝိညာဉ်တော်ပါမှာတမန်ကျမ်းစာကိုနားလည်နိုင်မှာဖြစ်ပါတယ်မိစေတို့ဒီနေ့ဒီချိန်ကာလမှာတမန်ကျမ်းစာကိုဖတ်ပြီးတော့ခ
ခရစ်တော်ကိုစောင့်ကြူနေရမယ်အကြောင်းခရစ်တော်ပြန်ကြွလာတဲ့ခါမှာလူနှစ်စုပဲရှိပါတော့မယ်ပထမတစုကတော့ပညာရှိတဲ့လူစုဒုတိယလူစုကတော့ပညာမဲ့တဲ့လူစုသင်ဟာဆိုလို့ရှိရင်ဘယ်လူစုတဲ့မှာပါဝင်ချင်ပါလဲမိမိကိုမိမိပြန်လဲစမ်းစစ်ဖို့အချိန်ရောက်နေပါပြီမိဆွေတို့ခရစ်တော်ဘယ်အချိန်မဲ့လားကျွန်တော်တို့အစဉ်သိရှိဖို့ရန်တော့အရေးကြီးပါတယ်ဒါကြောင့်မဿဲ24အငယ်44မှာလူသားသည်သင်တို့မထင်မမှတ်သောအချိန်တိုင်း၌ကြွလာမည်ဖြစ်သောကြောင့်ပြင်ဆင်လျက်နေကြလောဆိုပြီးတော့တိတိကျကျဖော်ပြထားတာကိုတွေ့ရပါတယ်ဒီကြမ်းကြက်ကလေးကိုဒီကနေ့ကျွန်တော်တို့တူးစီရဲ့စိတ်နှလုံးသားထဲမှာဆွေးမပြီးတော့အမြဲတမ်းပြင်ဆင်စောင့်မျှော်ဖို့အရေးကြီးပါတယ်မိဆွေတို့ AD 96ခုနှစ်မှာဆိုလို့ရှိရင်ဩဂတ်စ်လ24ရက်ဖြစ်ပါတယ်အီတလီနိုင်ငံပွန်ပေမြို့မှာဆိုလို့ရှိရင်တကယ်ရာဇဝင်မှတ်တမ်းတင်လောက်တဲ့အဖြစ်ပြက်ကြီးဖြစ်ဖြစ်ခဲ့ပါတယ်အဲ့ဒီအီတလီနိုင်ငံပွန်ပေမြို့ဟာဆိုလို့ရှိရင်အင်မတန်မှချမ်းသာကြွယ်ဝတဲ့မြို့တစ်မြို့ဖြစ်ပါတယ်လူစီကားတဲ့မြို့တစ်မြို့ဖြစ်ပါတယ်အပျော်အပါးတွေလည်းအမျိုးမျိုးရှိတဲ့မြို့ဖြစ်ပါတယ်မထင်မမှတ်တဲ့အချိန်မှာဆိုလို့ရှိရင် Superior မိတောင်ကြီးအောင်ဆိုရှင်ပောက်ကွဲပြီးတော့ချော်ရီချော်မြုပ်တွေစီးဆင်းလာပြီးတော့တမြို့လုံးချော်ရီချော်မြုပ်တွေအောက်မှာနစ်မြုပ်သွားခဲ့ပါတယ်။ရာဇဝင်မှတ်တမ်းမှာကြည့်တဲ့အခါမှာလူ1000ကျော်လောက်တည်ဆုံသွားခဲ့ပါတယ်။20ရာစုရောက်လာတဲ့အခါမှာအဲ့ဒီမြို့ကိုပြန်ပြီးတော့ဒုဖော်ကြည့်ပါတယ်။ရှီဟောင်သူတည်သနာအဖွဲ့တွေကတချို့အရက်သေးစားတွေတောက်စားမူးယစ်နေတော့မှာဆိုလို့ရှိရင်ဒီဆုံးသွားတဲ့ကြောက်ဖြစ်ရုပ်ကျွင်းတွေကိုတူဖို့တွေ့ရပါတယ်။ဝန်းနေစရာကောင်းပါတယ်။တချို့ကတော့အပျော်ပါးတွေထဲမှာပျော်ပါနေစီမှာတည်ဆုံးသွားတဲ့ကြောက်ဖြစ်ရုပ်ကျွင်းတွေကိုတွေ့ရပါတယ်။တချို့ကတော့မကောင်းတဲ့အမျိုးသမီးနဲ့ပျော်ပါနေစဉ်ခါမှာတည်ဆုံးသွားတဲ့ကြောက်ဖြစ်ရုပ်ကျွင်းတွေကိုလည်းတွေ့ရှိရပါတယ်။အိမ်တအိမ်မှာဆိုရှင်အမျိုးသမီးတူဟာစေနကကြီးတွေကိုလက်တစ်ဖက်နဲ့ကိုင်းပြီးတော့ပြေးထွက်လာစီမှာဆိုရှင်ချော်ရည်တွေဖုံးပြီးတော့တည်ဆုံးနေတဲ့သူ့ရဲ့ကြောက်ဖြစ်ရုပ်ကျွင်းကိုတူဖို့တွေ့ရှိရပါတယ်မိတ်ဆွေတို့ဒါဆိုလို့ရှိရင်အင်မတန်မှဝမ်းနည်းဖွယ်ရာကောင်းတဲ့အဖြစ်ဖြစ်ပါပဲဒီနေ့ခရစ်တော်ဒီကမ္ဘာလောကကိုပြန်ကြွလာမယ်ဆိုရင်ကျွန်တော်တို့ခရစ်တော်ကိုဘယ်လိုကြိုဆိုကြမှာလဲအရက်တောက်ရင်းနဲ့ကြိုဆိုမလားပျော်ပါမူးယစ်နေပြီးတော့ကျွန်တော်တို့ကြိုဆိုကြမှာလားမိတ်ဆွေတို့ပြန်လဲပြီးတော့စဉ်းစားဝေဖန်သုံးသပ်မယ်အချိန်ကိုရောက်ရှိနေပါပြီကျွန်တော်နဲ့ကျွန်တော်တို့မိသားစုအားလုံးကယ်တင်ရှင်ခရစ်တော်ဘုရားကိုကျွန်တော်တို့ဘယ်လိုကြိုဆိုကြမှာလဲတမန်ကျမ်းစာတော်မြတ်ထဲမှာတော့ထို့ကြောင့်သင်တို့မထင်မမှတ်သောအချိန်တိုင်း၌လူသားသည်ကြွလာလိမ့်မည်ဆိုပြီးတော့ဖော်ပြထားပါတယ်မိစေတို့ဒီနေ့ဒီကဘာကြီးကိုကြည့်လိုက်တဲ့အခါမှာကဘာရဲ့အဆုံးကိုရောက်နေပါပြီမိစေတို့ဒါယုံတန်းစကားမဟုတ်ပါဘူးတမန်ကျမ်းစာတော်မြတ်ထဲမှာဖော်ပြထားတဲ့ကျမ်းချက်တွေကိုကျွန်တော်တို့လေ့လာလိုက်တဲ့အခါမှာကဘာမြေကြီးအောင်ဆိုရှင်မကြမီကုံဆုံးတော့မှာဖြစ်ပါတယ်ကယ်တင်ရှင်ခရစ်တော်ဘုရားဆိုရှင်သူ့ရဲ့ဂတိတော်အတိုင်းတကယ်ပဲပြန်ကြွလာတော့မှာဖြစ်ပါတယ်မိစေတို့ကတိရှင်ခရစ်တော်ဘုရားပြန်ကြွလာတဲ့နေ့ရက်ကြီးရဆိုရှင်ကျွန်တော်တို့အတွက်အငိုက်မမိဖို့ရန်အတွက်အင်မတန်မှအရေးကြီးပါတယ်။အဲဒီနေ့ရက်ကြီးမှာဆိုလို့ရှင်တချို့သောဘုရားရှင်သားသမီးတွေကတော့ဩကျွန်တော်တို့ရဲ့မျှော်လင့်စောင့်စားနေတဲ့အရှင်မာလာဆိုပြီးတော့ Hallelujah Praise the Lord ဆိုပြီးတော့ကတိရှင်ခရစ်တော်ဘုရားကိုကြိုဆိုတဲ့သားသမီးတွေတချို့ရှိမယ်။တချို့သားသမီးတွေကတော့တောင်ကြီးတွေကျွန်တော်တို့ပုံမှာပြူကြပါကြောက်ကံပါလေကျွန်တော်ပုံမှာပြိုကြပါမြေကြီးရဲ့ကျွန်တော်တို့အက်ကွဲပြီးတော့မြိုချလိုက်ပါဝန်းနေဖွယ်ရာဒီစကားတွေကိုပြောပြီးတော့ကယ်တင်ရှင်ရဲ့ဘုန်းတော်ယောင်ကြီးကိုတွေးပြီးတော့တည်ကြည်ပျက်စီးသွားမှဖြစ်ပါတယ်မိတ်ဆွေတို့အဲ့ဒီအဖွဲထဲမှာကျွန်တော်လည်းမပါခြင်းပါဘူးမိတ်ဆွေလည်းမပါခြင်းပါဘူးဒါကြောင့်မလို့ကျွန်တော်တို့အသက်တာမှာဆိုလို့ရှိရင်မိတ်ဆွေတို့လောကီနဲ့လောကုတ္တရာဆိုရှိပါတယ်လောကီရေးရာထဲမှာပဲကျွန်တော်တို့အချင်းကုံနေမယ်ဆိုရင်တော့ပုံပင်မြို့မှာရှိတဲ့လူသားတွေလိုဖြစ်ကြငဲ့မှာဖြစ်ပါတယ်ကျွန်တော်တို့ကဆိုရှင်ကယ်တင်ရှင်ကိုစောင့်မျှော်ကြိုဆိုပြီးတော့ကယ်တင်ရှင်ကြွလာတဲ့နေ့မှာဆိုရှင်ကယ်တင်ရှင်ဖျားထံကိုအရောက်တိုင်းရောက်ရှိနိုင်မှုရန်အတွက်ဒီနေ့ဒီချိန်ကနေစပြီးတော့မိမိတို့ရဲ့ကိုယ်စိတ်နှလုံးသုံးပါးစလုံးကိုပြင်ဆင်စက္ကလေကယ်တင်ရှင်ဖျားထံတော်ပါမှာဆိုလို့ရှိရင်တိုးဝင်ချီးကားလေအနာဂတ်လောကုတ္တရာအတွက်မိမိကိုမိမိပြင်ဆင်စက္ကကြပါစို့ကယ်တင်ရှင်ဘုရားကြွလာတဲ့နေ့မှာဆိုလို့ရှိရင်သာသူတစ္ဆာရှိသောငယ်သားများဖြင့်အရောက်တိုင်းကယ်တင်ရှင်ပြင်ဆင်ထားတဲ့ကောင်းကင်အိမ်တော်ကိုဝင်စားတဲ့အခွင့်ကိုရရှိနိုင်ကြပါစေလို့ဆုတောင်းမေတ္တာပို့သ၏နေကုန်ချောပါ၏အာမင်
จาตาตุญาทาวลวารอตุญาตุอะติโกชงชาโรตุชีจาシードゥ繋ぐめシードゥお善よ越えてや調査たてやこいぬれこも超てないとしたらねなしのどゥちゃばせやお善のぬかごぷいなたてみたおらぴゃいにぎんしゃおるぴしたまろうおきんせんたまろうとちんなしましんさないもてしたろさてやめしどつなじめしどおじゃんよこえてや調査たてやこいぬれこもちょうてないとしたဒီဘုရားမြတ်မှာမျောလင်းခြင်းအတန်လွင့်အစီအစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေးဂုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖြစ်အမှုတော်အတွက်ဆက်ကပ်တည်ဆိုးရေးဆက်တည်ကုန်းတိခတ်ပေးကြတဲ့အဆိုပညာရှင်များတေးရေးဆရာများဂီတအနုပညာရှင်များတေးအစီအစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်အစီအစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်သာဝရဘုရားရှင်ကနေတင်တို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုဆင်ဆက်မပြတ်သုံးလုံးချပေးပါစေ။ရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါရခင်ဗျာ။တောတာရှိမိတ်ဆွေများရှင် AWR မျိုးလင့်ချင်းအတ္တမအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတ္တစာရိုက်တက်တာအမှ683သို့မဟုတ်989ဗဟိုစာရိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်ဖုန်းနဲ့ဆက်သွယ်လိုပါက3013090305လိုင်းခွဲ15ကိုဓာတ်ရိုက်ဆက်သွယ်နိုင်ပါတယ်ရှင်အီးမေးလ်နဲ့ဆက်သွယ်ချင်ရင် voh@awrmyanmar.org ဖြစ်ပါတယ်အင်တာနက်ကနေရေဒီယိုအသံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါကဝက်ဘ်ဆိုဒ်လိပ်စာကတော့ www.awrmyanmar.org ဖြစ်ပါတယ်ရှင်။ဓာတ်ရိုက်တော်စပေးစာယူဌာနမှအောက်ပါတင်နန်းများကိုပို့ချပေးလည်ရှိနေပါတယ်ခင်ဗျာ။တင်နန်းများမှာစိတ်ဒုက္ခရှာဖွေခြင်းခရစ်တော်၏အသက်တာနှင့်တုန်သင်ခြင်းများတဘာဝတရား၏ဆရာဝန်ရှိပါကျမ်းမာခြင်းနဲ့အသက်ရှင်ခြင်းသင်နဲ့တင့်ကျမ်းမာရေးရှားဖွေတွေ့ရှိခြင်းလမ်းညွန်သင်ခန်းစာများဖြစ်ပါတယ်ခင်ဗျာသင်တန်းအလုံးဟာအခမဲ့သင်တန်းတွေဖြစ်ပါတယ်ဖြေဆိုပြီးတဲ့သူတိုင်းဂုံပြူလွာချင်းမြင့်ပေးမှာဖြစ်ပါတယ်ရှင်ဗျာဒိတော်တန်စာပြီးစာယူဌာနတို့ဆက်သွယ်လိုပါကဗျာဒိတော်တန်စာပြီးစာယူဌာနစာရိုက်တက်တာမှတ်683ဗဟိုစာရိုက်ကြီးရန်ကုန်မြို့ယာရီတော်တန်စာပြီးစာယူဌာနစာရိုက်တက်တာမှတ်683ဗဟိုစာရိုက်ကြီးရန်ကုန်မြို့သို့စာရေးဆက်သွယ်နိုင်ပါရဲ့ရှင်
ညောင်းလင်းချင်းအသံမြန်မာအစီအစဉ်ကိုနာနဲ့6နာရီမိနစ်30မှ9နာရီအထိ16မီတာကီလိုဟတ်စ်1653ညပိုင်း9နာရီမှ9နာရီမိနစ်30အထိ16မီတာကီလိုဟတ်စ်15015မှနေ့စဉ်အသံလွှင့်ပေးနေပါတယ်ရှင် AWR ညောင်းလင်းချင်းအသံခရစ်တော်ကိုမျှော်လင့်သောတတ္တမနေ့အသင်းတော် KSDA အာကခွန်မှအတန်လွင့်ခဲ့ခြင်းဖြစ်ပါတယ်ရှင် AWR မျှော်လင့်ခြင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တောတာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ Jesus တင်ပါတယ်ခင်ဗျာ